မင်္ဂလာပါပရိသတ်စီရေကျမတို့ရဲ့ဆယ်လီတီဗီမှာပြန်လည်ကြိုဆိုပါရစေ။လောကကြီးမှာနမည်သူမရှားလူသူမရှားဆိုသလိုအမှုပညာလောကထဲကမင်းသမီးမင်းသားတို့ချို့တယ်မှာလဲခွဲလို့မရအောင်သူတဲ့သူတွေလည်းရှိကြပါတယ်။ဒီကနေ့မှာတော့ရုပ်ချင်းစင်ကြတဲ့အမှုပညာရှင်များစွာထဲမှာတချို့ကိုပြောပြပေးတော့မှာပဲဖြစ်ပါလိမ့်ရှင်။နံပါတ်1တထမုံနဲ့30ညနာဖောင်းပေါင်းအသားဖြူဖြူပူပူလုံးလုံးလေးနဲ့ချစ်စရာကောင်းနေတဲ့အလားတရားတွေကိုပိုင်ဆိုင်ထားကြတယ်သူတို့နှစ်ယောက်ကိုရုတ်တရက်ကြည့်လိုက်မယ်ဆိုရင်အမွာညီမလေးလို့ထင်ရလာအောင်သူနေတာပဲဖြစ်ပါတယ်တထမုံရဲ့ငယ်ဘဝပုံရိပ်တွေက30နှစ်မတူပင်မိတ်အခုနောက်ပိုင်းအသက်ကြီးလာတဲ့အခါမှာတော့30နှစ်ခွဲလို့မရအောင်ဒီပါသူနေတာပဲဖြစ်ပါတယ်နပနဲ့ဝတ်မုံရှိရင်နဲ့ပွင့်အသားဖြူဖြူချစ်စရာကောင်းတဲ့နှကန်းလေးကိုပိုင်ဆိုင်ထားတယ်။ဒီနဲ့ပွင့်ဟာလည်းရုတ်တရက်ကြည့်လိုက်မယ်ဆိုရင်အမွာညီမလေးလိုထင်ရလာပါလေ။ဒါကြောင့်လေပေါင်တရာကိုချစ်သူစကားမှာပွင့်ကနေကအဖြစ်ပြောင်းလဲသွားတယ်။ကာရိုက်တာကိုသူတို့နှစ်ယောက်လုံးသရုပ်ဆောင်ထားတာပဲဖြစ်ပါလေ။ဝတ်မုံရှိရင်နဲ့ပွင့်ရုတ်ချင်းဆင်သွားရင်ပရိတ်သတ်တွေအငင်းပွားနိုင်ဖွယ်ရှိပါလေ။ဒါပေမဲ့လေပွင့်တာပိန်သွားခဲ့မယ်ဆိုရင်ဝတ်မုံရှိရင်နဲ့အမွာညီမလေးလိုထင်ကြမှာပါ။နံပါတ်3မြင်းမြန်နဲ့ရှင်မွေလနှကန်းတူတူမျက်ခုံကောင်းကောင်းနဲ့ရောက်ကြပြီးသားတဲ့ရုပ်ရည်ကိုပိုင်ဆိုင်ထားတယ်မြင်းမြန်နဲ့ရှင်မွေလဟာလေတမေထဲမွေထားလေအမွာညီကိုရီလာလို့ထမတ်မာယာလောက်အောင်အတန်ကအဆလုံးဝခွဲလို့မရအောင်တူနေတာပဲဖြစ်ပါလေနံပါတ်4မင်းမြင့်မုံနဲ့ရှင်မြတ်မင်းမြင့်မုံနဲ့ရှင်မြတ်ကတော့အပြင်းမတကယ်မောင်နှမတွေပါဒါပေမဲ့လို့အမွာတွေတော့မဟုတ်ကြပါဘူးသူလုံးမောင်နှမနှစ်ယောက်ဟာဆိုရင်ရှင်မြတ်သားမိန်းကလေးလိုဝတ်စားကြည့်မယ်ဆိုရင်ပရိသတ်တွေလုံးဝကိုမင်းမြင့်မို့လို့ထင်မိကြမှာအမှန်ပါမင်းမြင့်မို့နဲ့ရှင်မြတ်ဟာအေးတီလောက်ထိရုပ်ချင်းစင်နေကြတာပဲဖြစ်ပါတယ်အခုတင်ဆက်ပေးသွားတာတွေကတော့ဘာသွေးသားမှသောဆက်မှုမရှိပင်အမွာလို့ထမတ်မာယာလာအောင်ရုပ်ချင်းစင်ကြတဲ့အမှုပညာရှင်တွေပဲဖြစ်ပါတယ်မင်းမြင့်မို့နဲ့ရှင်မြတ်ကလွယ်လို့ပေါ့ပရိသတ်တွေကရောအခုဖော်ပြပေးလိုက်တဲ့အမှုပညာရှင်တွေများစွာထဲမှာပေအတွဲကိုရုပ်ချင်းစင်ကြတယ်လို့ထင်ပါတယ်ကွန်မန့်လေးမှာဖော်ပြပေးသွားပါအောင်နော်ဒီဗီဒီယိုလေးကိုအဆုံးထိရှိရှိအားပေးကြလို့ကျေးဇူးပဲတင်ရှိပါတယ်ရှင်